အားလုံးပဲမင်္ဂလာပါရှင် Studio Time Audio Book အစီအစဉ်မှာကြိုဆိုပါတယ်အခုတင်ဆက်ပေးမှာကတော့ကံကံဤအကျိုးဆိုတဲ့ပုံမြင်လေးပဲဖြစ်ပါရဲ့ရှင်ဟိုးရှိရှိတုန်းကဩတရာဆိုတဲ့တိုင်းပြည်ကြီးတပြည်မှာတိဟရာဇာဆိုတဲ့ဘယင်ကြီးတစ်ပါးရှိတယ်သူမှာတားတော်သုံးပါးလည်းရှိတယ်အကြီးဆုံးတားတော်ကအက္ခါလို့ခေါ်ပြီးတားတော်အလက်ကစန္ဒလို့ခေါ်တယ်အငယ်ဆုံးသားတော်ထွေးလေးကတော့ပုံညာလိုနာမည်ရှိခဲ့တယ်။ဘယင်ကြီးဟာသားတော်သုံးပါးကိုအထူးအရေးပြီးပြီးတော့ချစ်ခင်တော်မူတာပေါ့။ဒါပေမဲ့ဒီသုံးယောက်တည်းကသားတော်ထွေးလေးပုံညာကိုတော့ပို့ပြီးချစ်ခင်အရေးပြီးတော့မူတယ်။အချိန်တန်အရွယ်ရောက်တဲ့အခါသားတော်တွေကိုမင်းသားတို့တအပ်တဲ့တဆက်ရှိရသောပညာရပ်တွေကိုတင်ကြားပေးခဲ့တယ်။ကြိုးစားပန်းစားနဲ့တင်ကြားတဲ့အတွက်သားတော်တွေကလည်းအချိန်တို့တို့အတွင်းမှာပဲ38ပါးသောပညာရပ်တွေကိုတက်မြောက်ခဲ့ကြတယ်။ဘယင်ကြီးလည်းကျင့်နဲ့ဝမ်းမြောက်တော်မူလွန်းလို့သားတော်တွေကိုချီးမြှင့်မြှောက်စွာတော်မူတာပေါ့။နေစဉ်လည်းခမီးတော်ဘယင်ကြီးကိုဖူးမြော်တွေ့ဆုံစေတယ်။သားတော်တွေရဲ့မျက်နှာကိုမြင်တွေ့ပြီးမှဘယင်ကြီးကလည်းအရာရာကိုစိတ်ချယုံကြည်သွားပြီးတိုင်းရေးပြည်ရာကိစ္စများကိုစီမံတော်မူခဲ့တယ်။တနည်းတော့ဘယင်ကြီးကိုဖူးမြော်ဖို့ရောက်ရှိနေတဲ့သားတော်တွေကိုဘယင်ကြီးကသားတော်တို့ယခုလိုစိတ်ချမ်းသာကိုချမ်းသာနဲ့နန်းတော်ထဲမှာနေရတာဘသူကြောင့်လဲဆိုတာခမီးတော်ကိုဖြေကြစမ်းမအောင်ကွယ်လို့မိကုံတစ်ခုထုတ်လိုက်တယ်။ဒီတော့သားတော်အကြီးအကကအလင်းအမြန်ပဲအခုလိုနေရတာဟာဖခမီးတော်ဘယင်ကြီးရဲ့ကျေးဇူးကြောင့်ဖြစ်ပါတယ်လို့အပြေပေးလိုက်တယ်သားတော်အလတ်စန္ဒကလည်းအခါနီတူပဲအဖြေပေးလိုက်တယ်။အငယ်ဆုံးသားတော်ထွေးလေးပုံညာကတော့ဘာမှမဖြေပဲနေတာပေါ့။ဒါနဲ့ဘယင်ကြီးကလည်းသားတော်အငယ်လေးနောင်တော်ကြီးတွေကအဖြေပေးပြီးနေကြပြီ။သားတော်ကဘာဖြစ်လို့အခုတည်းအဖြေမပေးသေးတာလဲ။ဖြေစမ်းမအောင်လို့မင်းလုံးမကမီတော့မှသားတော်ထွေးပုံညာကမှန်လာပါအခုလိုသားတော်နေရတာဟာကံကံဤအကျိုးကြောင့်ဖြစ်ပါတယ်ဖရာလို့အပြေပေးလိုက်တယ်။ဒီတော့ဘယင်ကြီးတီဟာရာဇာလဲသားတော်ထွေးပုံညာရဲ့အပြေကြောင့်အလွန်စိတ်ဆိုးပြီးတဲရာရာဆဆငါဘုံတော်အရေးမှခိုးလုံးနေပြီးကံကံရဲ့အကျိုးကြောင့်လို့အပြေပေးတဲ့ပုံညာထိနဲ့နဲ့မတန်ဘူး။ဒါကြောင့်အခုအချိန်ကစားပြီးဒီတိုင်းမီကထွက်နေဆက်တို့နှင်းလိုက်ကြအမတ်ကြီးများလို့အမိန်ပေးလိုက်ပြီးနဲနှင်တန်ပေးလိုက်တယ်။သားတော်ထွေးလေးပုံညကလည်းဘယင်ကြီးကိုရှခိုးဦးတင်ပြီးလေးနဲ့မြားကိုယူကနေဆက်ရှိရာကိုထွက်လာခဲ့တာပေါ့။နေဆက်ရှိရဲ့ဘက်ကတောကြီးတတော်ကိုဖြတ်ပြီးထွက်သွားရမှာဖြစ်တာကြောင့်သားတော်လေးပုံညဟာတောဆက်ကိုအရောက်ထွက်ခွာလာခဲ့တယ်။နေကပူပူခရီးကကြမ်းကြမ်းနဲ့နုနယ်လာတဲ့မင်းသားလေးပုံညဟာအတော်ပင်ပန်းနွမ်းနဲ့နှိရှာတယ်။ဒါပေမဲ့ယောက်ျားတို့ဆွဲတေခါမလျှော့မယ်ဆိုတဲ့စကားအတိုင်းဘလောက်ပင်ပန်းချင်းပင်ပန်းပါစေသူဟာခရီးပြန်နှင်လာခဲ့တယ်။ဒီလိုနဲ့သူဟာတောဆက်တနေရာကိုရောက်သွားခဲ့တယ်။မော်လွန်လို့တောဆက်ကအရေးအာဝါသာကောင်းလာတဲ့ညောင်ညိုပင်ကြီးအောက်မှာဝင်ရောက်ခုန်နာခဲ့တယ်။တစ်ပင်ကြီးအောက်ကိုရောက်တော့ပင်စီကိုမိထိုင်ချလိုက်ပြီးသူ့မှာပါလာတဲ့ရေဘူးကိုဖွင့်တောက်ရင်ကံကံရဲ့အကျိုးကြောင့်ဖြစ်လာတဲ့ဒုက္ခတွေပဲ။တနေ့တော့ဒီဒုက္ခကလွတ်မြောက်အောင်လို့ငါကြံဆောင်ကြိုးပမ်းရအောင်ပါပါ။လာ။ဖျားဖျားလို့ဆိုပြီးညှင်းညူလိုက်တယ်။သားတော်လေးပုံညာဟာစာလွန်းလို့ငဲကြုံတယောက်ထုတ်ပြီးပြလိုက်တဲ့ကောင်းချင်းတို့ကိုဖြည့်ပြီးစားဖို့ပြင်တယ်။နောက်ပြီးဖျားကိုဥချရှိခိုးစွန်းတော်ကိုတင်လိုက်တယ်။စွန်းတော်တင်ပြီးတာနဲ့သူ့ပြုသမျှကုသိုလ်ကောင်းမှုတွေကိုတောဆောင်တဲ့တောင်ဆောင်တဲ့တွေကိုအမြပေးဝေးလိုက်တာပေါ့မင်းသားလေးရဲ့အမြဝေတဲ့ကြောင့်နှစ်တွေလည်းအားရဝမ်းသာနဲ့တာရုခေါ်ခဲ့ကြတယ်မင်းသားလေးဟာကောင်းချင်းတို့ကိုစားလိုက်ပြီးတရေတမောအိပ်ဖို့ပြင်နေသစ်ပင်အောင်မအင်းရင်တောတရိဇန်တွေရဲ့ဘီအန်နေရရှိတာကြောင့်ညောင်မင်းကြီးရဲ့အပေါ်ခိုင်းကြီးတစ်ခိုင်းပေါ်တက်ပြီးတော့အိပ်လိုက်တာပေါ့သူခမရမောလွန်လို့ခံစားနေရတဲ့ဒုက္ခတွေကိုမေ့ပြီးအိပ်ပျော်သွားခဲ့တယ်။အိယာကနိုးလာတော့ပါလာတဲ့လေးနဲ့မြားကိုဆွဲပြီးခရီးဆက်ခဲ့တာတတော်ဝင်တတောင်ထွက်နေခရီးတော်တော်ပေါက်လာခဲ့တယ်။ဒါပေမဲ့ပါလာတဲ့ရေကလည်းကုန်သွားတာနဲ့ရေရှာရပြန်ရော
多当修苗女的妈，细细女的三张哥，下边妹妹追捕。跟阿廖抓呗，修苗的姑姑早先来的卡扎妈，一见抓细细女的三张里的姑姑追来呀嘞。没打理哈，结果追来打呢，俺们也到来边，过来等人是叫来的。一面的一位长，这古龙不完两三多了不？而一起妈呗，嘿。火枪奥佩皮嘎，妮妮爷爷李瑞嘎，巴瑞苗娃雷鲁苏比，爷爷顿妮妮的，赵东李瑞哥，吉雷嘎是游击来的。比嘛，巴瑞苗龙李瑞巴啦，哦，门内巴啦，路亚梅亚，泰尤拉给亚梅鲁苏比，巴瑞苗龙李哥高尤嘎，巴拉的一天哥，泰来巴罗的。那比，巴瑞苗李瑞，白嘎要拉的嘞，苏拉古嘞，苏三部送片来的。他呢，都哈，长夜特别不过得多少，长别过多少年没有内部。水龙老屋里啊，就讲长夜啥，长夜别过要多给人。三江里时间来的，台湾也特别马肉，六苗里的故事的。闽南里哈，六苗过招来的苏人们，从来被帮人住在庄内，失败他的，谁好难熬几的姑姑追来呀啦不？他呢，哦。得按我家讲的那样吧啦，他哈火龙哈南南行住的古皮亚妹，阿天妈把戏没来没地步，俺问起欧妈呗，啰嗦呗，表表叔叔阿爸阿妈背你的，从那里过，把拉的他那口皮皮先来家里，那包苗子现在集团里家的这边里么，找到那新用来家的，路的过家文包里皮多嘛，门内都未必了，阿天哥问伢伢不？阿边爸妈从那里背你给妹妹，难道就一堆马肉，多多新鲜淋淋皮的大锅，对来呀肉，俺饿大嘞。比如，他看完他看穿的小鸡家嘞，看马在鸡的裤裤要得卡，看着家锅的下皮里嘞，妹妹表的要锅，对来呀肉，不吃马肉，太冷的家皮皮，穿皮不见子的嘞。闹的，弟弟在家里垃圾的卡，妹妹表里也。别你的那边的个对瑞个西家比，三张里的个加多亚个呢，不然面龙里瑞片表里多了个对来亚罗的，面大里包娘嘞，悄摸喇叭的，没么表里也面那个几笔，但拿去看多的，大张没么表里也搞那个只茶几片里那个，变色白布着，身上没喇叭，都哈没么表里也扛几个马喇叭。过年是被来打的，这边呢，苏年呢，母亲的那个家来呀的，烈士瑞飘飘别别乐大呗，没么表里耶，搞那个哈，是大个，没得也来打呢，没哪里帮娘嘞，太难比了，母为来家让没得撇大下嘞，没么表里个，哦，一点没打，没早办呢，这么哈，得去那边个，不然我家的那名字耶，得米了，跟来呀你的微撇把嘞。这么个吃开你的路，南美沙鸡个旁边来他不可拉拉吧？大妹妹，听南美沙鸡个这么不露露来他奶妈们嘞？这么年三路阿鸡路，谁说比阿姑路搞得差过的差皮昂路露他拉吧？没家跟南美沙鸡变拉罗没？这么个库那个路刚飘比三张那么变他来吧？阿对面那个路第一看见的嘛？本领机能嘛，帮你吧。绵绵老爸，阿爹绵大啰嗦嘞。绵大哩帮伢嘞，绵大咪个嘞呀，得为表子啰。是看阿呆，扛着车过的车皮昂甩表皮，都那样都变他来个。本领机能嘛，帮你来的。二一车马呗，毛钱单机那都，担保机的苦干上他嘞，那没啥子哈，阿爹要拿给嘞。那没啥子个，阿爷又说拉歪的。看那个鸡鸭嘞，西番鸡的龙路瓦皮尼亚造，瓦嘎嘞瓦，肉嘎嘞酥酥咯，面的米里个不老老吃干的蛋嘛嘞，生啥鸡不？南美啥鸡哈，小拉拉呢，呼呼滴滴鸡皮，面的米里也看过肉皮，过年是别来点卡，毛钱蛋鸡个加来鸭皮，面的米里也看那个嘞，这是点皮多吧哟？二里吃嘛呗，南美啥不露鸡个？嘿嘿嘿，路那样的，我旁边啥边没路熟的，没得米里家嘞。哦，别个路那样的嘞，
တိပီကျမကလူသားဆိုတော့လူနဲ့ရတာမဆမ်းပါဘူးကဲပါရှင်ကျမလည်းနောင်နာရလို့ရှင့်ကိုလက်ထပ်ဖို့အတွက်ဆုံးဖြတ်လိုက်ပြီဒါပေမဲ့ကျမပြောတာကိုနားထောင်ရမယ်ရှင်ရဲ့မြက်ပတ်နန်းစော်နေတဲ့တကိုယ်လုံးကိုတန့်စင်အောင်လို့ရေးသွားချိုရမယ်ရေးချိုးပြီးလို့ညနေစာစားပြီးရင်ကျမရှင့်ကိုလက်ထပ်ပါမယ်လို့ပြောလိုက်တယ်နမိတ်စာကြီးကလည်းဟိဟိဟိတကယ်လားမင်းသမီးလေးလို့ထပ်မိတယ်မင်းသမီးလေးကတကယ်ပေါ့ရှင်ဘသူကညာပြောရမှာလဲတော်တော်မြင့်မြင့်သွားရှင့်တကိုယ်လုံးကမြက်ပန်နန်းစော်နေရပဲလို့ပြောလှုပ်လိုက်တယ်နမိတ်စာကြီးလည်းဝမ်းသာလွန်လို့မင်းသမီးလေးရဲ့ခေါင်းနဲ့ကိုယ်ကိုတခြားစီဖြစ်အောင်တော့မလုပ်နိုင်တော့ပဲစမ်းချောင်းဘက်ကိုအပြေးထွက်သွားတော့တယ်ဒီတော့မှမင်းသမီးလေးကမင်းသားလေးမြင့်မြန်ထွက်ခဲ့ပါဟိုပလင်ပေါ်မှာတင်ထားတဲ့လောင်ချိတ်တွေကကြက်တူတွေကိုမြ мян တက်ယူပါအဲ့ဒါကနတ်မိတ်စာကြီးရဲ့အသက်ပဲသူကသူ့ရဲ့အသက်ကိုအဲ့ဒီကြက်တူတွေထဲမှာထည့်ထားတာလို့ပြောပြတယ်မင်းသားလေးပုံညာလည်းလှင်မြန်စွာနဲ့ပဲပလင်ပေါ်တင်ထားတဲ့လောင်ချိတ်နဲ့ကြက်တူတွေကိုမင်းသမီးလေးလက်ထဲကိုထည့်ပေးလိုက်တယ်ရေချိုးပြီးလို့နတ်မိတ်စာကြီးလည်းအထဲဝင်လာရောလောင်ချိတ်ကိုခြင်ထားတဲ့မင်းသမီးလေးကကျက်တူရည်ရဲ့လဲပင်ကိုညှက်တက်လိုက်တာနဲ့နမိတ်စာကြီးလည်းလဲကြသေးဆုံးသွားပါရောမင်းသမီးလေးကလေးယာဒေဝီကလည်းလဲကြသွားတဲ့နမိတ်စာကြီးရဲ့လဲပင်မှာဆွဲထားတဲ့လူတရဗရမများကိုဆွဲဖြုတ်ယူလိုက်တယ်ပြီးတော့ကျမတို့သွားကြပါစို့ဒီနေရာဟာကြာကြာနေလို့မကောင်းဘူးမကြခင်မိုးကြိုးတွေပြစ်ချတော့မှာလို့ပြောပြီးမင်းသားလေးပုံညာရဲ့လက်ကိုဆွဲပြီးနန်းတော်တွေကနေပြေးထွက်ခဲ့ကြတယ်။သူတို့စမ်းချောင်းလေးနားရောက်တာနဲ့နောက်ကိုလှဲကြည့်တဲ့အခါမိုးကြိုးပြစ်တံကိုကြားလိုက်ရပြီးနန်းတော်ကြီးတခုလုံးမီးတောင်မီလျံတွေအောက်မှာနစ်မြုပ်ပြက်ခွေသွားခဲ့တယ်။မင်းသားလေးပုံညာနဲ့မင်းသမီးလေးကလေးယာဒေဝီတို့လည်းအဲ့ဒီနေရာကဝေးသက်သက်ဝေးအောင်လို့ပြေးလာခဲ့ကြတယ်။အန်ရယ်ကင်းတဲ့နေရာကိုရောက်မှပြေးရက်လိုက်ကြပြီးအရေးကောင်းတဲ့တပင်ကြီးအောက်မှာထိုင်လိုက်ကြတယ်။နှစ်ယောက်သားပြေးလာရလို့မောပန်းနေကြတာပေါ့။မင်းသားလေးပုံညာကနှမတော်လေးလည်းပြေးရတာမောလာပါပြီ။ဟော်ရီမှာရေအေးအေးလေးတောက်လိုက်ပါအောင်ဆိုဆိုပြီးရေဘူးကိုလှမ်းပေးတယ်။မင်းသမီးလေးကလည်းအငမ်းမရဆွဲယူပြီးတောက်လိုက်ကြတယ်။နောက်တော့နှစ်ဦးသားခရီးဆက်လက်ထွက်လာခဲ့ကြပြန်နေ။မျိုးပြားနဲ့မနီးမဝဲနေရာကိုရောက်တဲ့အခါမင်းသမီးလေးကပါလာတဲ့လူတရားပဒများလုံးကိုကိုင်းပြီးလူကျင်တဲ့စုကိုတောင်းလိုက်တော့နန်းတော်ကြီးတစ်ဆောင်နဲ့ချွေရန်သင်းမင်းများစွာပါတဲ့မြို့တော်ကြီးတစ်ခုဖြစ်လာခဲ့တယ်။မင်းသားလေးပုံညာနဲ့မင်းသမီးလေးကလေးယာဒေဝီတို့ဟာတဦးကိုတဦးချစ်ခင်ဆုံးမပြီးလက်ထပ်လိုက်ကြတာပေါ့။နန်းတက်ပွဲကိုလည်းစီကားတိုင်းမြိုင်စွာလုပ်ဖို့တိုင်းတိုင်းပြည်ပြည်ကဘရင်တွေကိုဖိတ်ခေါ်ခဲ့တယ်။အဲ့ဒီအထဲမှာမင်းသားလေးပုံညာရဲ့ဖခင်မီးတော်ဘယင်ကြီးနဲ့ကလေးယာဒေဝီမင်းသမီးလေးရဲ့ခမီးတော်ဘယင်ကြီးလည်းဖိတ်စာတွေရလို့အခမ်းအနားကိုတက်ပေါ်လာခဲ့ကြတယ်။နန်းတော်ကြီးကလည်းလှပခမ်းနားတင်တယ်လို့ဘယင်နဲ့မိဖုရားကလည်းငငယ်ချောချောလေးတွေဖြစ်လို့လာတဲ့လူအပေါင်းလည်းဝမ်းသာပျော်ရွှင်နေကြတယ်။တဦးကိုတဦးမိတ်ဆက်ကြတဲ့အခါကျမှတီဟာရာဇာဘယင်ကြီးလည်းဘယင်လေးပုံညာကိုသူ့သားတော်မန်းဖြစ်လိုက်တီရတော့အယံအံ့ဩဝမ်းသာသွားတယ်။သူဟာသားတော်လေးကိုစိတ်ဆိုးနေတော့နှင်းထုတ်ခိုင်းမိပြီးစိတ်ပြေပြောက်သွားလို့လိုက်ရှာတဲ့အခါမတွေ့ရတော့ဘူးတဲ့။ဘယင်ကြီးဟာအချိန်နဲ့မျှတတိယနေပြီးအမြဲတမ်းသားတော်လေးကိုရှာဖွေခဲ့တယ်။တွေ့မယ်တွေ့တော့လေဘယင်တစ်ပါးအဖြစ်တင့်တယ်စွာတွေ့လိုက်ရတာကြောင့်ပျော်ရွှင်ဝမ်းသာမှုတွေကမပြောပြနိုင်ဘူးပေါ့။မင်းသားလေးကလည်းခမီးတော်ဖေဟာကံကံရဲ့အကျိုးကျေးဇူးဆိုတာကိုယုံပါပြီလားခမီးတော်စီမှာဆိုရင်နောင်တော်ကြီးရဲ့နန်းတက်လို့နန်းတက်ကုန်းမှာတားတော်နန်းတက်ရမှာပါအခုဆိုတားတော်ရဲ့ကံတရားကြောင့်ဖြစ်လာတဲ့ကျေးဇူးကြောင့်တားတော်ဟာဘယင်တစ်ပါးအဖြစ်နဲ့တိုင်းတူပြည်သားတွေအပေါ်မင်းကျင်တရားဆယ်ပါးနဲ့အညီအုပ်ချုပ်သွားမှာပါဖေဟာလို့ပြောပြလိုက်တယ်ဘယင်ကြီးကလည်းယုံပြီးသားပါတားတော်ငါသားတော်ရဲ့ဆန္ဒတွေပြည့်စုံပါစေလို့ဆုတောင်းပေးပါတယ်ဒီလိုနဲ့ဘယင်လေးပုံညာနဲ့မိဖုရားကလေးယာဒေဝီတို့ဟာအသက်သက်ဆုံးတိုင်းမီကိုအေးချမ်းစွာမင်းလို့အုပ်ချုပ်သွားပါတော့တည်းကွယ်အခုတင်ဆက်ပေးမှာကတော့စိတ်ချမ်းသာခြင်းသူဆိုတဲ့ပုံမြင်လေးပဲဖြစ်ပါတယ်ရှင်
哦，是谁弄啊？没得没嘛，阿龙强打就话嘞，乌包嘎说嘞，他提起的要是给嘞。强打比话了嘞，阿缺呀阿点呗，没水等个好人呢，别走你阿婆。等你等你，拉来的阿德瑞呢，抓来呀的阿肯贝瑞说啦，他提起个咩，嘛阿呀嘛那呀不嘞。都老改你嘞，阿老阿改啊，实验员过嘞，谁呀谁呀，抓呀抓呀呢说咯。都苗里一千片的人嘞，都看苗没哎呀，没那呀的物。假如嘞，他提及看苗，谁毛路毛呢？都老呀的老嘴巴，你以为谁别那个人？他边没别的奶妈嘞。他瑞家都没老没片老尼亚没，给啥瑞片尼亚过？阿里苗妈呗，热天养不着，阿暖心爷嘞，毛衣穿住嘞，热天的妈里得要来洗个嘞。都个对新爷那边的，一样样的努力哈，爸妈也下了么好不？都看苗，他没啥不让嘛，阿奶奶下也比，处处得得你呀的。大妹妹，都个都也不话你个，表你呀呗。得千里得一一呢，你得得读。阿弟，一天的妈里哈，得天气无波个耶，问他样比嘛，带里托比你呀的都来撇的。得你咯。在天气预报高高，都也带眼镜保热不能报告呢。两边把眼镜给立拉开的，两边马肉、卤肉、大炸、腊炸、香炸、味炸呢，小小看你那边。这边没，西天的马里毛衣穿高了，都不话多，看一一呗。伊拉马的都是人，大尾巴来的，没是人嘞，张家木没是不，不话嘛，把手把嘛，阿不被没是的路边你的。在天气预报高嘞，西天他妈忙一件也不完呢，都也不话过，耐心比，都不话个，一件来单哦。西天让路亚人，他面上没没亚人，谁倒闭爱你来没？都嘛，俺路等下要买回来么是不？俺妈说，后家那边人等来，这个那边人等来，阿嘴比他那里，那么比嘛来不亚，哎妈是连回过来。他哭着面儿皮眼个，对着伢呢，他这个立马心没一样不？俺说，都不话过，阿家来打路，对你没的。他呢，他提起个，西天的马里忙一见过，都是拉开不转，都应该看是第二个，阿靠看来的。忙一见要拉来看，他提起乌波嘎嘎，爱的龙骨烂白白，嘿，西天的马里忙一见。大家把爱来地拉路没来的，毛衣件阿嘞，都来得要拉嘞，悄悄转转迷你嘞，阿蛋糕炒皮，我也爱白素拉糕地拉包。咋呢？我爱老天妈嘞，他天没路变皮来的。记得他天气预报刚刚嘞，哎，好的。阿里一天嘛，我连阿的汤弟弟爸嘞，阿拉糕没有来，谁的奶奶比咱喏？没事的，把阿舅阿面买下进了，好不？哥哥，有大有大路，说来听。毛爷在阿里，接住几喇叭嘞，他前面看面路标牌，他提起乌包嘎背来的，我的阿一几个都应该有拉开的。他边面都哈，看来路应该要大呢，带里的嘛，正面包过，车上了什么你难不？阿里一几个，爸妈怕他应该没来说呗。婆呀妹那呀哥来下边没没追捕的。这个家伙一天的妈里忙一件也不忘哈，那每个一件边没钱大的路没好多，把手把鼻子妈妈洗下不哩。这说啥嘞？那没大事的，俺母家手边那边见面拉面片那边说了，这个家他的家哥嘞没没呢，爸妈家他让好不？记得阿里回头过，都不骂等下买么地不便宜了不？老尼个傻逼，一天他妈毛一件事个，他钱收的单子一一来，么咋样了不？他提起五包个布，拿来嘛，他苦苦努力的路苗，看啥来呀嘞？看人路，他千里手臂，一天要你的毛一件事个，把他钱收单嘛么咋样了？把面皮老板来手臂，提前在对边谈拉拉呢？看谁的要过，阿靠看来的。第一道，一天的马里忙一阵哈，小拉比都也来天马嘞，他提起乌波嘎比来的，我一定阿一几股干来给的。
อุบะกากาซาบีบันเนเลกว่ามองยิ่งใหญ่เมื่อกินเนื้อบีโร่เป็นตัวไหลตาเนื้อบะกามูลากว่าลูไม่ไหลเด้มองยิ่งใหญ่เลยจะนอนในกางมาเรตเทมิขมยาทำไมเมฆขาไหลลูเอ็มไม่เปียบุขมยาลูเปลี่ยนผีเด้ตเทจีอุบะกากาเลยฮะบาปิลูเลกว่าไม่หากาลูทำไม่ได้บ่ดีดอกมองยิ่งใหญ่เลยบาปิลูเลยไม่ตีบุ จะนอนสิเทมาจังจังมุดกูพินเลยเอรีสูงยิ่งจังจังมุดเจ้าจะนอนเอ็มไม่เปียร์ราบะขมยาลูเปียร์ปียร์เลยตเทจีกาเลยบ้าจ้าจังเลยกว่าเปียร์เซมาอุลูทำไม่ไรเด้มาวยเจงาบ้าจ้าเลสุรอตเทมิ่งไปไรเด้งวยเด้งาทุจังบอขมยาเอรีงวยโดจะนอนสิยาวลาเรเชงาซาบีงวยโดกูตะโคโคมาเซย์ทำยาได้มาเลสุยาเน คารายลูตะเชี่ยสูบสุราวีลาวีลุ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 ดังมามันเนียบาบุขมยาลูเปียวปียาเอทีรอตะเทจีอุบะกากาเลเอรีรองากาบาลูปียามาเลสุราตาเปียวกว่าลูเปียวไรเจมาวยเจงาเลบามาลูมาปียาบาบุขมยาตะเทมิเยงวยเรงาตะทางเอจีกูตาเปียนยูทาไลบาโรลูตาเปียวเจนาบา จนอใส่เอเจนเจเมเนเจมาเรลูซูบีตุลเทมาอเซนเนบาลาเรงวยเรงาเอจิโกตเทจีอุบะกาลเทโกเปลี่ยนเทปไปไลปีตุเยบามามชีเยเตเอ็นลิซิโกเปลี่ยนตาเคเรตเทจีอุบะกาการอบามามาเปียวเบยีแทนตมาลีมาวยเจงโกไซจีเนมีเรบามามาเปียวเบเมตุการอตบอเปาตาวีโป นาวนีกาซาบีเยทันตมาลีมองยิ่งเจงกาคารายลูเบตะเชนลีตะอีอีสูบีรอเยทันยาวนีดากูตะเทจีอุบอกาเปลี่ยนเลเปลี่ยนนีเนียบีผิดปาโรตะเดกวยปงเมียนลีกาโรทีเนียมาเบปีซงตวาบาบีชินนาเซนเบจาเรปริตะเมียอาโลมิงคลาชีตอเนเยเมียกูป้ายไซนันจาบาซีชิน